Chelsea တင်းရဲ့နီးပြစာရီကအတင်းရဲ့ဂျေဘွန်ကစားသမားဟာဆတ်ကတရားဒီမှာဂိုး50တိုးယူနိုင်တဲ့ကစားသမားတော်ဦးလို့ဆိုခဲ့ပြီးတော့ပရီးမီးယားလိရွှေဖလားဆုကိုလည်းရယူနိုင်လိမ့်မယ်လို့ချီးကျူးခဲ့ပါဗေဂျီယန်ကွင်းထဲလူဟာပြီးခဲ့တဲ့စနေနေ့ကကာတဲအသင်းကို၄ဂိုးတကိုးနဲ့အနိုင်ရရှိခဲ့တဲ့ပွဲစဉ်မှာ Chelsea အသင်းတို့ဟာဟက်ထရစ်တိုးယူနိုင်ခဲ့ပြီးယခုရက်ဒီပရီးမီးယားလိတွင်ကို၅ဂိုးအထိရှိလာခဲ့ပြီဖြစ်ပါတယ်ဟာဆတ်ရဲ့အတွင်းဂိုးတွေနဲ့ပတ်သက်ပြီးစာရီကကျွန်တော်ကတော့ဖြစ်နိုင်လိမ့်မယ်လို့ထင်တယ်မနေ့ကသူနဲ့စကားပြောပြတော့ကျွန်တော်တို့ကဂိုး50လောက်တိုးပြဖို့အကြောင်းကိုပြောပြတယ်အီဒီမ်မှာ တို့ຢາတွေကတိုးတက်ဖို့လိုနေသေးတယ်ဆိုတာမှန်ပါတယ်။ဒါပေမဲ့သူလုံနေမှာပါ။ခမားနေနဲ့ကာဒင်းရဲ့ပွဲကူသာជីဖြစ်မယ်ဆိုရင်အဲ့ဒီအချောင်းကိုတန်ရဖြစ်မယ်လို့မထင်ပါဘူးလို့ဆိုခဲ့ပါဗါတယ်။ကာဒင်းရဲ့ပွဲမှာဟက်ထရစ်သွင်းယူနိုင်ခဲ့တဲ့ဟာစာဟာစာညောင်းောင်းတခုကိုပိုင်းဆိုင်ခဲ့ပြီးဒရော့ပါလမ်ပတ်ဟက်ဆာဘိန်းတို့နောက်ပိုင်းမှာပရီးမီးယားလိမှာဟက်ထရစ်တကြိမ်တက်ပိုသွင်းနိုင်တဲ့ချယ်ဆီကစားသမားဖြစ်မှတ်တမ်းဝင်ခဲ့ပါဗါတယ်။ချယ်ဆီတေးဟာနီပြတဲ့ဆာရီယယ်လက်အောက်မှာအကောင်းဆုံးပုံစံကိုပြသနေပြီးတော့ဂျာဒီဆတ်၅ပွဲဆက်တိုက်အနိုင်ရရှိတာကမှတ်ပေးစရာရထိဆိုးမှရည်တည်နေပါဗါ